เจซูรอရှင်เอกมหาปันฑิตโมกุษยารอพระอาจารย์มณฑลีမြို့อุชิสุยธรรมยงจีบ่တွင်26ရက်26 ตัตตะปะทาระเยไต่ไส่โลชาสิกโซเรตัตตะวิญญะไส่วาจาสิกลิปอดิโซรอ๋อดีบ่ยอมมาซะเดปริศาสตร์มุปัจจะซัมดีบ่ยอมมาซะนะเออตูจิผิดดล่ะลูกเมเรขาจะเลยရှင်ธรรมะฤาอ๋อตูจิผิดดล่ะบ่ชาสิกติผิดดล่ะบ่ตูเนี่ยชิมบ่ชิมบ่ผิดเดผิดบ่ผิดแท้ผิดเด นายุคเดินแล้วผิดตาเว้ยสุดาหมัดไถ่ซะครับเนี่ยวิญญาณนายุคบ่ตบอดแจ๊ะครับวิญญาณไม่บาล่ะครับเออจ้าสิพี่จ้าได้ลุงน่ะดุรุวะผิดบ่ผิดผิดแต่นายุคเดินลาได้ลูกหมัดตาบะดิละหมัดตาတော့มาวิปัตตนาเสียมั้ยครับครับเมฆงเมฆจะเลย ဘုရားမေဇယမလိုပါဘူးလို့ဒကာဓမ္မတွေမှတ်ပါကြားတဲ့စိတ်ကလေးကစပေါ်လို့ရှင်အင်းကြားတဲ့စိတ်ကကိုယ်ကဘုရားဘုရားမှန်သိဖို့ရတာရေးကြည့်ပါလေပြန်မှန်းကားတော့သူ့ဟာသူပရမတ်ကပြောသွားပါလိမ့်မယ်ဆိုတဲ့စဉ်းစားထားပါနိုင်ယုတ်ပြီးတဲ့ကာလသလာယရဏဆိုတဲ့လာမှာပါပဲဓမ္မနိယမဘူးနော်ဓမ္မကတရားနိယမကအမြဲတမ်း ဒါကနဲ့လာလို့ရှိရင်ဖတ်တာကလာမှာပဲဆိုတဲ့ဓမ္မတွေမှတ်ထားဖို့ပဲဖတ်သဖြင့်ဆရာဝေဒနာလို့ဆိုတော့ဆရာကြရတော့ဖြင့်ဒါပုဒ္ဒံနည်းနဲ့ကြလို့ဓမ္မတွေငါမျိုးရှိကဖြစ်နေတယ်လို့မဆိုရဘူးလားဆိုရပါဘူးဒါပုဒ္ဒံနည်းပုဒ္ဒံဆိုတာကဓမ္မတွေကတန်းပြီးဒီကလာဖြစ်နေလို့ကံမြတ်ကိုတည်ထားတယ်လို့ငါ့ဘွဲ့ ကျိုးရင်းနဲ့တည်ထားတော့ကိုတဲ့ငါ့ခုတန်းနေတယ်လို့တန်းနေတာဒါသုတ်တန်လို့ခေါ်တယ်အဘိဓမ္မာနဲ့ပြောစမ်းပါဘုရားဆိုတော့ဒီငါ့ခုကတပြိုင်တည်းဖြစ်တယ်လို့မှတ်ရတယ်တပြိုင်တည်းဖြစ်ရင်တပြိုင်တည်းပြတ်တယ်လို့သုံးဖြည့်ချက်ရှာပါတပြိုင်တည်းဖြစ်ရင်တပြိုင်တည်းပြတ်တယ်လို့ခွင့်ရတယ်ဓမ္မတွေကမှတ်ထားပါဒါကဘယ်နဲ့ကြောင့်တန်းပြပါလိမ့်လို့အိုဒါသုတ်တန်နည်းနဲ့တန်းပြတာဘ
the bound of shit there, look, the guy of Maria, Matazama. Look down in him with Dampia Barre. Ere go. Look down in a bit of my nigger, let the guy of Maria. Forgot Chajali, Mataba, look, what an aloma. Some mood any look, see the Chaja Bioni there, Macham, no? We bother now, my bar, ain't it? The guy of Maria, Doka, who do you think that? ဥပဒနာညာမပါဘဲနဲ့ဒုက္ခသိနေခြင်းမယုံကြနဲ့မယုံကြနဲ့ဘုရားဘာပြောပြောမယုံနဲ့ဟောကုံမဟုတ်သေးဘူးတိဥ္ဇာကဘုရားချွင်းခြင်းနဲ့ဟောတာကိုနာနေရတယ်လို့မှတ်ရမယ်ချွင်းခြင်းနဲ့မရှိဘဲနဲ့ဟောတာကိုပြောရလို့ရှင်ဥပဒနာမပါဘဲနဲ့ဥပဒနာညာမပါဘဲနဲ့ မင်းညာမယနိုင်ဘူးလို့ဘုန်းကြီးတရားဓမ္မတွေကသုံးဖြတ်ချက်ရှိချပါဟောတာတို့အရေးကြီးလို့ရမယ်လို့ပါဘာပါလိမ့်မလဲဆိုတော့ရှေ့တော့ဥပဒနာသူ့လို့လို့ရှင်နောက်ကမင်းညာလိုက်လာလိမ့်မယ်ဆိုတော့မှတ်ပါဥပဒနာမဲမရှိဘဲနဲ့လောကုတ္တရာမဲဘယ်တော့မှလာလိမ့်မယ်မဟုတ်ပါဘူးဆိုတော့သုံးဖြတ်ချက်ချပါရှင်းပြီနော်ဘုရားပြင်တရားဓမ္မတို့ကြားတဲ့စိတ်ကနေစလိုက်တာအခုငါ့ကူရောက်မလာဘူးလေ ဟုတ်နောက်ကထုံးကံတိုင်းနေမှာဆိုလို့ရှိရင်ဖြင့်တဏှာရယ်ဥပါဒံရယ်ကံရယ်မလိုက်ပေဘူးလေလိုက်ပါလေ။ဒါမေးဒီလိုလိုက်တော့ဩဒိဋ္ဌာကကြားတယ်ဆိုရင်ရှစ်ကြောင်သွားတာပဲလို့မှတ်လိုက်ကြပါဦး။သွားတယ်ဆိုရင်တိက္ကဆာပြီးရှစ်ကြောင်သွားသွားပါမြင်တယ်ဆိုရင်ရှစ်ကြောင်သွားရှစ်ကြောင်သွားတာပဲလို့ဩဒါဖြင့် တနာဥပါဒံကံကြောက်မယ်ကြားလိုက်တယ်နားလိုက်တယ်မနေ့ကပြောခဲ့တဲ့အချိန်ကြံလိုက်တယ်စီးလိုက်တယ်ဆိုလို့ရှိရင်ဒီရှစ်ကြောင်သွားတာချင်းသွားတဲ့ဓမ္မတွေဒီကံပေါင်းဟာတစ်နေ့တစ်နေ့ကိုအနန္တရှိလိမ့်မယ်ဆိုတာယုံကြပါဘုရား
ကံဘလောက်များမယ်ဆိုတာရေတွက်နိုင်မှာမရေတွက်နိုင်တော့ဘုန်းကြီးတွေကဓမ္မတွေမှာကြားလိုက်တယ်ဆိုရင်ရှစ်ခုဖြစ်ပြီလို့မှတ်နားလိုက်တယ်ဆိုရင်ဩော်ဒါထုံးစံတော့ထုံးစံထုံးစံတွေကဓမ္မတွေကတော့မသိဘူးပေါ့ဗျာအခုဆရာဘုန်းကြီးကပြောတော့ဒါဖြစ်စဉ်ကိုင်းလို့ဘုန်းကြီးတွေကဓမ္မတွေကသုံးပြချက်ချပါနော်ကြားလိုက်တယ်ဆိုရင်လေရှစ်ခုရှစ်ခုကြီးအောင်ရောက်သွားတာကြီးပဲလို့သုံးပြချက်ချစမ
ကျက်စရာမရှိဘူးဒီကတနာဥပါဒံကံရလိုက်တဲ့ဆိုရင်ကံရောက်သွားပြီအဲနားလိုက်တဲ့ဆိုကံရောက်သွားပြီမွေးလိုက်တဲ့ဆိုကံရောက်သွားပြီစားလိုက်တဲ့ဆိုစားစိတ်ကလေးဒီမှာပေါ်တယ်တော့ကြာစင်တိုင်းတော့ပြန်ကံရောက်တာပဲတနေ့ကံမောင်းဘလောက်စုမိကြတယ်လို့မဲလို့ရှင်းပြန်တနေ့တော့မမေးပါနဲ့ဖျားမျက်လုံးဘောက်ကဖွင့်နိုင်ဖွင့်တိုင်းဒီကံရောက်သွားနေတယ်လို့ဆုံးဖြတ်ချက်ချက်ကြစမ်း မြေလုံးဘောက်ကဖွင့်နိုင်ဖွင့်တိုင်းဒီကံရောက်သွားနေတယ်ဆိုတာသိကြကြသိကြပါပြီ။ကောင်းပြီဒါဖြင့်ဒီကံရောက်သွားနေကြလို့ရှင်းဖြင့်ကမ္မံဝိပါကသာကမ္မံကံဒီဝိပါကသာအကျိုးပေးအားဆိုတော့ကံလုတ်ထားလို့ရှင်သေတိချမ်းမဲ့နဲ့အကျိုးပေးရဘူး။ပေးရပါတယ်။ဒါဖြင့်ဒကာရမတွေကဒီဘုရားကံစုလာကြတာပေါ့ ဆိုနိုင်မလားဆိုနိုင်မလားဒီဘုရားဘာလုပ်လာကြကံစုလာလို့ရှင်ဖြင့်တဲ့ဘုန်းကြီးတရားဓမ္မတွေနောက်ဘုရားအဲအကျိုးပေးတယ်လာတော့မလာပဲဘူးလာပါဘူးအကျိုးပေးလာတယ်ဆိုတော့အကျိုးပေးရဘာတုံးလို့မေးလို့ရှင်ဖြင့်ဇာတိကမ္မဘုရားပြည့်စရာဇာတိပြည့်စရာပြည့်စရာအင်းဒါတွေကအနာဂတ်မှာအကျိုးပေးပဲပြည့်ပါဘူးသဘောပါလားပါပါအနာဂတ်မှာဘာဖြစ်မလဲအကျိုးပေးပါ မြေလုံးဘုကံနေပြီကျူပေးနာဘုကံနေကျူပေးနှခေါင်းဘုကံနေကျူပေးမနောဘုကံနေကျူပေးဘုန်းကြီးတို့ကဓမ္မတွေတဲ့အပယ်လေးပါးကတက်စရာမြန်မြင်သေးမမြင်ပါဘူးမစိုးရိမ်နဲ့တဲ့ရုပ်ဆရာဘုန်းကြီးကအားပေးသလားလို့သူတို့ကဓမ္မတွေမို့အားပေးသလားလို့ဒီလိုမြင်ဦးနဲ့ဖြောင်းနှီးကောင်းလို့မစိုးရိမ်နဲ့ပြောတယ်မှန်ပါတယ်သဘောကျအောင်ကျပါတယ်ဘယ်လိုကြောင့်မှာ ဖြောက်ပြတဲ့နိမ့်မှန်ရှိလို့မစိုးရိမ်နဲ့လို့ပြောပါတယ်။အဲ့ဒါဓမ္မတွေဖြောက်ပြတဲ့နိမ့်ကဘာတုံးလို့မဲဖို့လိုလာပါတယ်တဲ့။အဲ့တော့ဒီတရားတွေဟာဓမ္မတွေဘာတရားတွေတုံးမဲလို့ရှိရင်ဓာရီဟာဒါမြင်တာဘယ်သူတုံးဆိုတော့မြင်တာဘယ်သူမှမဟုတ်ဘူးဓမ္မတွေကမြင်စိတ်ပဲ။မြင်စိတ်ပြီးတော့နာယုတ်လာတာ။နာယုတ်လာပြီးတွေ့သည် ตะละนะละตะละไปผัดตะผัดตะไปแล้วเวรณาเวรณาไปแล้วตนาไปแล้วอุปาทานอุปาทานไปแล้วกันต่อจะเปลี่ยนแห่เป็นดียောက်เปลี่ยนไม่ยောက်เปลี่ยนยောက်ได้ตะนี้ปัปปังก็ยืนตั่นနိုင်ได้ป่ะยืนตั่นได้ป่ะไม่ยืนตั่นနိုင်တော့โอ้ตะการะมะรู้ดิไม่ยืนตั่นနိုင်น่ะก็อ๋อดาริบาริဖြစ်နေပါလိမ့်မတော့လို့ဆိုတော့ငါအမြင်လိုက်กว่าမြင်လိုက်လည်းငါအဖြစ် လူချင်းရချင်းရှိတာပဲ။ဘုရားပြောခြင်းဆိုခြင်းရှိတာပဲ။လူချင်းပြခြင်းပြောခြင်းဆိုခြင်းဆိုတဲ့ဒါတွေပါပဲ။လူချင်းနဲ့အစွဲလန့်တဲ့အံပြောခြင်းဆိုခြင်းတဲ့ဆိုတာကာယကံမရှိတာ။မှန်ပါဘူး။သဘောကျလား။ကျပါတယ်။အဲ့တော့မျိုးလုံးဘုရားလည်းဒကာရမတို့ကံမောင်းအနန္တလာမှာပဲ။မှန်ပါဘူး။နာဘုရားကံမောင်းအနန္တ။နှခေါင်းဘုရားကံမောင်းအနန္တ။ကံမောင်းအနန္တတွေလာမယ်ရှင်ဖြစ်ဒကာရမတွေကဲမဲ့လို့ယူမ
ตะคาเรไปเสร็จมั้ยดีบัวสุติมณีเตระนอชิยาวันมานําเรอุตมะลุยมะลุยมะลุยบุสรุปเช่นภิญขะมะรุกันเนรีตะนาอุบารังอุชุบเตกันเนรဖြစ်เลยซอจังอเปหมะระบาซวาเสียไม่ရှိဘူးมะนะครับเอมะนิยောက်เสียไม่กล้ามนะกล้ามมาครับมะตีเลยลูกมากระมะจောက်บาวุตะคาระมะรุตีเลยปกโกมาสกะตรงเปียวไล่เด ပြောခြင်းနဲ့စိတ်ကလေးပေါ်လာတယ်ဆိုလို့ရှိရင်မကံရအောင်တော့တာပဲမှန်ပါဘူးအမှန်မှမဆိုးပါဘူးလားဆိုးပါပါဒီတန်ကြားလို့ပြောခြင်းလိုက်တာဒီနန်နဲ့နန်လို့ပြောခြင်းလိုက်တာဆိုလို့ရှိရင်ဖြင့်အနန္တနဲ့စိတ်ကြောင့်လည်းပြောခြင်းနဲ့ဝစီကံလာတာဒီဟာလေးစားပြီးဒီကလာပြောခြင်းလိုက်တာစားလို့ကောက်တာလေအဲဝစီကံကလာပြီစားတာကတော့ဖြင့်ဒီကစားတာပဲပြောတာကဝစီကံကနေပြောမှန်ပါဘူးမပြောဘူးလားပြောပါပါအဲ့
ดาเพียงดกาธรรมรู้ดีกันดีกาตาจุเป็นนี่มั้ยဆိုလို့ရှင်ဖြင့်จุเย็นလို့ရေမြင်ကြသေးရဲ့မြင်ပါဗျာအမှန်တရားကြောက်စရာမကောင်းဘူးလားကောင်းပါဘူးအဲ့ဒါကြောင့်တရားကျူးဇာနာပါဘုန်းကြီးတရားကဒကာဓမ္မတွေကိုနားလဲစေခြင်းတော့တရားထင်းတယ်လေဖင်းနေမှာအကုန်မပြောနိုင်ဘူးဒီလိုပဲဖြည့်ဖြည့်စုသွားမှာပဲဖြည့်ဖြည့်စုဒီဖြည့်ဖြည့်စုကမှာပဲဆိုတာဖြင့်လေးလေးစားစားနဲ့မှတ်ကြပါ ဖရာလေးစံငါးပါးဟောတာဒကာဓမ္မတွေငင်းရနေဖူးညိတော့ဖရာလောက်လည်းသွတ်တာမဟုတ်ဘူးအဲ့ဒါကြောင့်အကုန်ဆင်မပြောနိုင်တော့ဖြည်းဖြည်းဖြည်းပဲပြောရပြောလိုက်ပြောတတ်တယ်ဒကာဓမ္မတွေမယူနိုင်ပေဘူးဆိုတာသိတယ်မယူနိုင်ပါဘူးတဲ့ကလေးပါးစားကကျင်းကျင်းလေးထမင်းလို့ကြီးကြီးခေါင်းလို့ရှင်ရပါမလားရပါဘူးအဲ့ဒီလိုမရမှမြင်တဲ့အတွက်ဘုန်းကြီးဒကာဓမ္မတွေကိုနားလည်းမှုရှေ့ရှုပြီးဒီကရာမမမပ
ဒီလိုလုပ်ကြပဲဘုမုတ်တရားနာသုံးဆိုပြီးအငုတ်ထုံမှာဟောတယ်ဘုမုတ်တရားနာသုံးဆိုတဲ့ဥစ္စာကတရားမဟုတ်ပါဘူးတဲ့ပထမရှေးကတင့်နံပါတ်မင်းတို့အရေးကြီးကွာတဲ့သစ္စာသစ္စာတရားနာဖို့အရေးကြီးတယ်တကယ်ဓမ္မတွေပထမရဲ့ပထမဘာအရေးကြီးလဲသစ္စာတရားနာဖို့အရေးကြီးတယ်နော်မှန်ပါပါ ธรรมะบาเยจิบาทิสสาเตยะนาผู้เยจิธรรมะတို့บาเยจิบาทิสสาเตยะนาผู้เยจิတယ်ဆိုတာကဥပါတော့ရှင်းရှင်းမဲ့ပြောပါမယ်ဘုရားတာနာရှိတုံးမဲ့ทิสสาဆိုတာသိမှန်ပါပါ ภาวนาแล้วไม่ရှိတော့ဘုရားလည်းမဝင်တော့ဘူးဆိုသစ္စာဆိုတာမကြားတော့ဘူးစိတ်ပဲချတော့မှန်ပါပါသစ္စာမကြားတဲ့နေ့မှာနောက်ဘာကျင့်ရင်နေနိဗ္ဗာန်တော့မရောက်တော့ဘူးလို့ဆုံးဖြတ်ချက်ချက်သစ္စာမကြားတဲ့ဆုံးမှာဖြင့်နိဗ္ဗာန်မရောက်ဘူးဆိုတာသေချာဆုံးဖြတ်ချက်ချက်ပါမှန်ပါပါသစ္စာမကြားတဲ့အချိန်ကဒုနိဗ္ဗာန်မရောက်တဲ့အချိန်ပဲလို့ဆုံးဖြတ်ချက်ချက်ပါမှန်ပါပါရှင်းပြီနော်ရှင
Kain dah pihon dekat ramaru. Tersa biar ramai. Sehujat tersa dia namu ye cide. Tenama, no? Tenama bayi jiwa. Tenama kah tersa dia bu bajaka. Koko rema ti biri kala tuwa turba bu. Yang lain bu turia ye cide. Tenama kah tersa dia bu borai namu ye cide. Nabi Zurba go, Pyong Nain go, Duriya Yeji. Sabaja. Kami, Rabi Nagaramaru, Tesadiya Mimi, Barante Nambaka. Nahu, Piyam Nahu Yeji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 . Sabaja. Nahu, Jara go, Tung Nambaka, Nagaramaru, Tesadiya go, Tung Nambaka, Nah, Ini nambah ke Balawang. Durba Piyohaya. Durba jawabin, no? Ini nambah ke Kukurain. Mimi Kukurain nyana di jam. Ini nambah ke Bawale. Durba Piyohaya. Eh, surari bego, siyam. Ala deh, siyam. Kanda jibi badesa, badesa lu yupan niyam. Ala deh, siyam, no? Ya, kau ni kan nalogu, nalogu desin. Oh, dah dekat desa bala. Saja nalia, oh, dah muri desa bala. Eh, gua tu aja nalia, oh, dekat desa bala. Jadi, orang orang ni dekat ramai. Eh, nalogu ni apa? Tu aja lah. Kami dah pun tersebaya. Tersebaya. Tapi, ni nama kan nama bukanya. Ni nama kan Durbagu. Biarpun, tu nama kan Bawali. Yufa tersebaya. Lena bagar garamaru, puku poreng poreng dah. Tukar desa pore, tukar desa balalu mianlo. Tamuria desa bola ini. Tamuria desa balalu mianlo. Siapa ni? Nana bagar desa lalu luye, kuma kue bialu siem siene. Kulo siapa nama kamu si labi dilu? Di kulo bila lalu ni lah, hupa elam hupu lalu mewu yeji. Dengaru amian lo sih, sih, dengaru dega, garamaru amian jawa muka,
ဒီကံရတယ်လို့ငါဖျားကတောင်းယူတယ်ဒီငါးခုနဲ့ပြည့်စုံတောင်းယူတယ်ဒါကြောင့်ပစ္စာတရားနာမှုပစ္စာတရားဥဒ္ဓဘဘုရားဘောနုဘုရားကိုယ်တရှေမှုတို့ကြားနှလုံးသွင်းမှုနားမလည်လို့ရှိရင်ဆရာထံသွားမေးမှုဒီငါးခုရှိလို့ရှိရင်ကွာတဲ့ပြည့်စုံချာချာဥမုတ်တရားရဏတုတ်ဆိုဥမုတ်တရားကိလေသာမှာလွတ်တဲ့သုတ်ပါပဲတဲ့ရုပ်စာမင်းတို့ ဒီငါးခုနဲ့ပြည့်စုံလို့ရှိရင်သေတိချာချာမင်းတို့ဒီနေဗံမဖို့ဒုက္ခခသိဉ္ဇင်းတဲ့အပယ်လေးပါမရောက်နိုင်တဲ့ဒုက္ခခသိဉ္ဇင်းတဲ့ဥနာသိဒုက္ခဝေဒမကင်းဝေးတဲ့နေရာဌာနရပါတယ်ကွာလို့ဆိုတော့ဘုရားကတောင်းခံလိုက်တယ်။သဘောကျလား?ကျပါတယ်။ဒါဖြင့်ဒကာရမတွေဒီနေ့ဒီငါးချက်ဒကာရမတွေသန္တာအယောက်ပို့ပေးမယ်။ဒကာရမတွေသန္တာအယောက်ပို့ပေးတော့မယ်။ဂိုင်းတာဖြင့် ငါရသိပြီနော်ဒီဒီတော့မှတ်တာပါငါရသိတာမှတ်တာပါဂိုင်းသစ္စာတရားနာမှုဆိုတော့သစ္စာကိုဒကာရမတွေအနာခိုင်းပါဘူးဘာတော့လို့မဲတဲ့ခါကျတော့ရှင်သစ္စာဆိုတဲ့ဥစ္စာမှန်ကန်တာသစ္စာနော်မှန်ပါ ဒုက္ခဒေသဆင်းဒုက္ခကဆင်းရဲတာသစ္စာကမှန်တာဆင်းရဲတာမှန်ကိုဒုက္ခဒေသဆင်းရဲတာမှန်ကိုဒုက္ခဒေသဘာမေးဒုက္ခဖြစ်ကြောင်းအမှန်ကိုသမှုရိယဒေသဒုက္ခဖြစ်ကြောင်းအမှန်ကိုသမှုရိယဒေသဟုတ်ဒုက္ခဖြစ်ကြောင်းမှန်ကဒီနောက်ကသုံးခုဒုက္ခဖြင့်ဒုက္ခအမှန်ကရှေ့ကငါးခုရှေ့ကငါးခုကဘာလဲဒုက္ခအမှန်ပါဗျာဒုက္ခအမှန် နောက်သုံးခုကဒုက္ခဖြစ်ကြောင်းအမှန်ဒါဖြင့်သူကဒုက္ခသစ္စာရှင်၅ခုကဒုက္ခသစ္စာဒီနောက်သုံးခုကသမုဒယသစ္စာမြန်မာလိုမှလို့ရိုးရှင်းရှင်းနဲ့ဒကာရမတို့သစ္စာတရားဟောနေလို့လေးလေးစားစားမှတ်လိုက်စမ်းပါရှင်၅ခုကဘာသစ္စာဒုက္ခသစ္စာပါဗျာနောက်သုံးခုကသမုဒယသစ္စာမြန်မာလိုပြန်တော့ဒါဒီဆင်းရဲတာအမှန်ပါဗျာဒါဆင်းရဲကြောင်းအမှန် ရှင်းမလားရှင်းပါရှင်း၅ခုကရှင်းရအောင်ပါဗျာအဲနောက်၃ခုကရှင်းရအောင်ပါလို့ဆိုတော့ဒါကဒကာဓမ္မတွေကရှင်း၅ခုကဘာပဲပေါ်ပေါ်ဩော်ဒါဆင်းရတာမှန်ကြီးပဲလို့သိပြီပဲရှင်း၅ခုပေါ်တိုင်းပေါ်တိုင်းပဲလို့သိရဆင်းရတာမဟုတ်ဘူးအဲမြင်စိကလေးပေါ်လာလဲဆင်းရတာပါဗျာအဲဖတ်တာလေးပေါ်လာဆင်းရတာပါဗျာဒါဖြင့် ရှိကဆင်းရဲတာအမှန်နောက်ကသိတာအမှန်မလိုက်ပါမလောက်ဘူးလားတက်ပါဒကာရမတွေအခုသူသုံးမှုလေးချထားတာမိုက်ကငါပါပဲမှတ်လိုက်ပါရှင်၅ခုကိုဆင်းရဲတာအမှန်လို့ဟောဒီသုံးမှုနဲ့သူကညာငါသိအဲ့ဒါဒကာရမတွေရှင်၅ခုကပါတယ်ဆင်းရဲတာအမှန်အဲရာဇိကလေးပေါ်မြင်စိတ်ပေါ်ဆင်းရဲတာအမှန်ရာဇိကပေါ်နဲ့ဆင်းရဲတာအမှန်ကောင်းပြီစားစိတ်ပေါ်ဆင်းရဲတာအမှန် ဟုတ်ပါပဲဒကာဓမ္မတွေဖြစ်ပြီးပြတ်သွားတယ်အသေးဆုံးသေသွားတယ်ဖြစ်ပြီးဖြစ်တာကလည်းဒကာဓမ္မတို့ဘုန်းကြီးပြောနေကြတယ်ပြောရလို့ဘုရားဟောနေကြတယ်ဟောရလို့ရှင်ဖြစ်တာအနာပောက်တာပဲဟုတ်ပါဘူးသဘောကျမှန်ပါဖြစ်တာပါမှန်ပါဘုရားအင်းပြောက်တာအနာပောက်လို့သေးတာပဲဖြစ်တာပါလားအနာပောက်ပါဘုရားပြတ်တာအနာပောက်လို့သေးတာဒါဖြင့်အနာပောက်တာရဲ့သေးတာ နာပောက်တာရဲ့သေးတာရဲ့ဆိုတော့ဒီနှစ်ခုကဒုက္ခမှာတော့ဘာရှိသေးလဲပြောပါဗျာဖြစ်တာကနာပောက်တာပြောပြသွားတာကသေးတာပါဗျာသေးတာဆိုတော့အနာပောက်ပြီသေလေရဲ့ဆိုတော့အနာပောက်တာကြိုက်သလားသေးတာကြိုက်မကြိုက်ပါဘူးဘယ်ကြိုက်ဒါဖြင့်ဒုက္ခကြီးပဲမှန်ပါဗျာဒါဖြင့်ဖြစ်တာလည်းဒုက္ခပဲမှန်ပါဗျာပြတ်တာလည်းဒုက္ခပဲအဲပေါ်လာတဲ့စိတ်ကိုဖြစ်တာလည်းဒုက္ခပဲပြတ်တာလည်းဒုက္ခပ
ဒုက္ခနဲ့သစ္စာကြီးပဲဆိုတာသဘောကျ။ကျပါပါ။အဲဒီကဲဆိုတာကအလုဆပေးပါပြီတဲ့ဒကာဓမ္မတို့သာနာပေါ်လာတဲ့စိတ်ဟာအော်ဖြစ်တယ်လေအနာပုဒ်တာပဲပြောက်တယ်လေအင်းဒီဘဝဝင်တာပဲဖြစ်တာကဗါရဲ့နာပုဒ်တာပဲ။အင်းပြတ်တာကနာပုဒ်တာပဲ။ဒါဖြင့်နာပုဒ်တာရဲ့အနာဘဝိသေသွားတာရဲ့ဒကာဓမ္မတို့ဘယ်မှာချိန်။ဘယ်မှာချိန်။အဲခန္ဓာကိုယ်ရမှာဘယ်တရားပေါ်ပေါ်
อนาปุฏฐายะอนาปุฏฐุตีรายะถ้าไม่ใช่ถ้าเพียงอนาปุฏฐะแล้วทุกข์ทิสอนาปุฏฐุตีก็แล้วทุกข์ทิสอ๋อถ้าเพียงตังคีรินะปิสุปาระนักขันธาภิทุกข์ทิสสาสรแล้วได้ยะสการะมะโกคุณขันธ์ 5 ပြန်ရတယ်။အာညာမက္ကတိ။ဟောဒီဇာကနေသိ။ဝိညာဉ်နဲ့တဏှာဇာကနေမသိကြဘူး။သူကဲလို့သိတော့ရှင်ဘင်းကဘာပေါ်ပေါ်တရားဓမ္မတွေ။ပေါ်ရာရောက်ကြောက်တာရောအဲအနာပုဒ္ဒါနဲ့အနာပုဒ္ဒီသိတာကြည့်လို့ညာနဲ့ကနှလုံးသွင်းလိုက်။ညာနဲ့ကနှလုံးသွင်းလိုက်တဲ့အခါကျတော့ရှင်ဘင်းကနှလုံးသွင်းခံရတာတွေခုတွေ့ရဒုက္ခသစ္စာ။မှန်ပါပါ။ဘာတွေဖြတ်ချလိုက်။မှန်ပါပါ။ ဘာတွေဖြတ်ချလိုက်။မှန်ပါပါ။တဏှာဥပါဒံကံတွေတခါတော့ဖြတ်ချလိုက်။အော်တရားဓမ္မတွေသဏ္ဍာန်၌ဒီဘက်ကတဏှာနိရောဓကိုလည်းနိဗ္ဗာန်ဖြစ်တယ်။တဏှာချုပ်လို့လည်းဒီတရားဓမ္မတွေဒီမက်ပေါ်လာလို့ရှိရင်တဏှာချုပ်လို့လည်းနိဗ္ဗာန်ရောက်တာပဲ။သဘောကျလား။ကျပါပါ။ကောင်းပြီလား။ကိဒီတဏှာဥပါဒံချုပ်သွားတော့လေ။ဒီတဏှာနိရောဓနိဗ္ဗာန်ဖြစ်တော့။သူတို့မှမရှိဘဲနဲ့နောက်လာမယ့် တကယ်ဓမ္မတွေအနာကဇာတိတရာမရဏဆိုတဲ့ဒုက္ခတွေကိုလာပါမလာပါဘူးအဲ့ဒါကခန္ဓာနိရောဓနိဗ္ဗာန်ဖြစ်ရှင်းပိုင်းကတဏှာချုပ်တော့ဗာနိဗ္ဗာန်နဲ့တဏှာချုပ်တော့ဗာနိဗ္ဗာန်တဏှာချုပ်သွားတဲ့ခါကျတော့ခေါင်းငါတဏှာနဲ့ကံနဲ့ကတဏှာမရှိရင်ကံကချုပ်ရတာပဲချုပ်တော့အဲ့ဒါကြောင့်ကံကိုထည့်မပြောတော့ဘူးဥပဥပအောင်လို့နော်တဏှာရှိတဲ့ပုဂ္ဂိုလ်မှာကံကအလုပ်လုပ်တာကို
ဒီကတော့ဒါက
chao kong shi. Da mai muan lo shin, tandra shi ku shi. Mai muan yin? Tandra shi ku shi. Shim la? Mai muan yin? Tandra shi ku shi. Tandra shi ku wo shi ro. Yaku bisokpan tandra, yaku kana tandra ku pshaya. Dekara bisa di de, bisa di an na yare, dekara mari pshin ni to jong. Shi beng a di ha, shi bi bi ta chi pe. มาซ้อนได้มั้ยล่ะได้ครับมายุ่งเลยสิแกก็แล้วมองหมู่ฝึกเลยได้นี่โกกุจีถูกล่ะนะสิกรีดอมปูครับเออดาเลยอ่ะแหละเอนาจะหาแล้วอนาปอกกันครับถูกป่ะจ๊ะนอกจรณีนาเลยสิได้ล่ะสิครับเออดาเพียงอนาอนาลิหาปอกแล้วปอกเด้ทีนาเลยสิก็เลยเสร็จเพียงเออวรณะขันธาเลยဖြစ်ไปเลยวรณะขันธาธรรมที่เอาไปแล้วไปไปเลย ตบะจ๊ะจ้ะครับเวรณะขันธาธรรมเนี่ยเวรณะตะคู่เลยยกไปเลยเวรณาเวรณะที่เวรณะขันธาลูกสการะมะฤาก็บุญนี่ก็เจอขึ้นน่ะครับอะกูเตียนานนี่แหละสการะมะฤาฮะสการะมะรู้สึกว่าโหไม่ใช่หรอกพอล่ะสินสิทธิ์ตัวรู้มาเวรณาฤาจ้ะครับตบะจ๊ะจ้ะครับสิทธิ์ฤาจิเว้ยสิทธิ์เนี่ยเวรณาน่ะด้วยเนาะครับเออสิทธิ์ตะลงพอล่ะเลยสรุปเช่นดีสิทธิ์เนี่ยแต่ရှင် ตบะจ้ะสิทธิ์จะลงบ่ล่ะสิทธิ์ขันธ์ดีสิทธิ์เนี่ยแต่ရှင်นี่เลยสรุปดีสิทธิ์ก็เลยปล่อยล่ะดิอนาปอกป่ะดีสิทธิ์ก็เลยเปี่ยวตัวล่ะดิเปี่ยวเว้ยสรุปถ้าบุญนี้ดุสการะมะเตี่ยวเตยล่ะตบะจ้ะครับวิญญาณขันธ์ได้สรุปวิญญาณขันธ์ได้สรุปสการะเตี่ยสมมุติว่าเลยสิสการะมะเตี่ยเตยได้บาเว้ย ตบะจ้ะครับปริเสธมาเลยนะครับวิญญาณขันธ์เออวิญญาณขันธ์เอาชื่อว่าสการเดียวสกมะเดียวเตยเลยโหดิอันนี้ติติไปซะตบะจ้ะครับติไปแล้วก็ถ้ากูทุกข์อยากจะกูไม่ติอ๋อถ้าဖြင့်สการมะรู้กูทุกข์อยากจะกูติเลยရှင်กูติสากูติได้ใช่มั้ยล่ะใช่มั้ยครับเวทิสาติได้ป่ะกูติสากูติได้ เอ้อล่ะกูไม่ติเด้ลูกชื่อธรรมไม่ติเด้ลูกอ๋อกูทุกข์อยากดามากูสึกเลยอ่ะกูป้อล่ะดาฮะอนาปอกดาบุญญะชี้อ่ะไม่ยอมพี่ครับเออเป็ดซี้ตัวดาดีดีนานะเตยตัวดาถ้าตะกาติเตี่ยวสวยก็ล้วบ่ล้วบ่ตะกาอุ้งเตี่ยวสวยครับล้วบ่ครับเออุ้งสายเตี่ยวสวยครับล้วบ่ครับมะล้วบ่บ่ได้ตะกาธรรมดิชินะบ่ล่ะชินะบ่ดาแต่กูเตยดามิมิกูเรนเตยดาตะบะจ๊ะครับมิมิกูเรนเตยดาแหละ ဘယ်နှစ်ယောက်သေးတော့မေးရခါငကိုယ်တော့ကလည်းစိတ်ဝင်ဉဏ်လေးပေါ်လာတယ်ကြားတဲ့စိတ်ဝင်ဉဏ်ဟုတ်လားမှန်ပါဘူးအင်းကြားတဲ့စိတ်ဝင်ဉဏ်လေးကဘာလို့ပေါ်လာတာလဲဆိုတော့သေမလို့ပေါ်လာတာနောက်ကြည့်လိုက်တဲ့အခါကျတော့သေလို့သေသွားတာမှန်ပါဘူးတပည့်ကြားပါသေမလို့ပေါ်လာတာရဲ့သေတာရဲ့ရှိမှန်ပါဘူးဒီပြန်ပါရှိတယ်ရှိပါဘူးမရှိတော့ဘူးဒကာဓမ္မတွေတဏ္ဍာမှာဒါမိမိတယောက်သေတယ
Siamla. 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 กูทุกข์ขายอกตากูเมียนတော့ဘုန်းကြီးတို့တရားဓမ္မတွေမှာဘယ်နှဖြစ်လာတော့ဆိုတော့တခါလဲအမေစัจจุရမန္တကြီးများဖြစ်ခြင်းသေးသလားဖြစ်ကြမှာကိုတို့ခါရောက်တာကိုမြင်မှာစိတ်ကလုံးနဲ့အသက်ရှင်နေလားဒီစိတ်ကလုံးကခဏခဏအနာဘောက်ခဏခဏသိခြင်းလို့ရောက်ဒီလိုမနေဘူးလားမနေပါဘူးပြန်မှာပြီးတော့လေဒီစိတ်မျိုးပျော်ပြီဒီနာဘောက်ပြီဒီသိခြင်းလို့သိဦးမှာပဲမှန်ပါပါတပည့်ကြားလား ဒီနာဘဝိဒီသိခြင်းတို့တွေ့ဥမှာပဲကိုယ်ဒီကိုမြင်တာဒီဒုက္ခသစ္စာမြင်တာဘာကြလဲကိုယ်ဒီကိုမြင်တာဒီဒုက္ခသစ္စာမြင်တာကောင်းပြီဒါဖြင့်တရားဓမ္မတို့သစ္စာတရားနာကြပေခဏနေမြင်တဲ့အောင်ဆိုတော့ပရိစ္ဆာသမုပ္ပါဒ်ခန္ဓာကြီးတမ်းမလို့ထုံးစံတိုင်းတမ်းမလို့လာတာကိုအတမ်းမခံမနဲ့စိတ်တို့ကဝေဒနာနောက်ကနေပြန်ရှိရရှင်းပိုင်းကစိတ်တွေရှင်းပိုင်းကဝေဒနာတွေကိုကြိုက်ရိုက်ရှင်း
lain mana, kurang kaya tak, kumian ni.
ตบอย่าบ่ครับบ่มีมาเลยกูรู้ได้อย่างนั้นครับเส้นซะบ่เส้นซะบ่ดะกะระมารู้ก้องห่อได้เตียมาบ่ดีตะคาตันเนี่ยผัดไปได้เตียมาครับบ่ห่อนี่ล่ะตันเนี่ยผัดไปครับตันตระผัดไปนี่ได้เตียผิดตัวจ้องดะกะระมารู้ตันตระสรุปนอกตันตระอะไรเค้าเนี่ยรู้ผัดบ่รู้บ่ปีแก่พี่เค้าเนี่ยรู้คันแก่ล่ะครับครับสิกูตันตระกูกูผัดไล่เลยရှင်ဖြင့်ปิสุปันตนาตันตระกูผัดไล่เลยရှင်ဖြင့်อนาคตตันตระสรุปแล้วบ่อูล่ะ ပြစ္ဆုတ်ပန္နရာဖြစ်လိုက်ငါကတန္တရာမလာဘူးဆိုတာသဘောကျလားကျပါပြီကြည့်လေဒီဝိညာဉ်ကစကံရောက်လားတော့ကြဝိညာဉ်ကစကံရောက်ပြီဒီလိုရဲ့မနေဘူးလားရဲ့ပါပြီဒါဖြင့်ပြစ္ဆုတ်ပန္နံကိုလှဲ့နေတာမသေးကြဘူးသိကြပါပြီပြစ္ဆုတ်ပန္နံကိုအလှဲ့မခံဘူးခေတရားဓမ္မတွေဘာလှဲ့မခံပြစ္ဆုတ်ပန္နံပြစ္ဆုတ်ပန္နံကိုအလှဲ့မခံဘာဖြစ်လို့တော့ဒုသစ္စာသိ ကြရတယ်ပေါ်လာတယ်ကြာစိတ်ကလေးပေါ်လာတယ်ဒကာဓမ္မတွေတကယ်နေရှိသားဒုက္ခဒေသာပါဟုတ်လားမှန်ပါဘူးရှင်းလိုက်ရင်ဒုက္ခဒေသာပါမှန်ပါဘူးဒုက္ခဒေသာလို့သိလိုက်တဲ့အတွက်ရှေးပကံကဒုက္ခဒေသာသိတာကဒုက္ခဒေသာပါဟုတ်သိတာကသမုဒယဒေသာပေးတာပါသမုဒယဒေသာဒါဖြင့်ဒကာဓမ္မတို့တန္တရာဟာရှေးပိုင်းတန္တရာကိုရှုလိုက်တဲ့အတွက် နောက်ပိုင်းသံဃာအကြောင်းဖြစ်တယ်ဒုက္ခဖြစ်ကြောင်းသမုဒယသစ္စာလာလေရတယ်မှန်ပါဘူးဗျာဟောတော်ဖုဒ္ဓံမိနော်ဒကာဓမ္မတို့အတော်ဖုဒ္ဓံမိဒကာဓမ္မတို့ဉာဏ်ကြီးကြီးနဲ့နားထောင်စမ်းပါလို့ဘုန်းကြီးကတတိပြလိုက်တယ်အမတန်ရေးရှိလို့ပါသာမင်ညာရေးရှိတာမဟုတ်ဘူးသံဃာကြီးဘယ်လိုများပြပါမလို့လို့ဆိုတဲ့ဥစ္စာခင်ဗျားတို့ညီးနေမှာသိဆိုရင်မညီးနဲ့တော့ ဒီဥစ္စာတနေ့အပပောင်းလဲနေတဲ့ဥစ္စာဒီတစ်ပတ်သေးရင်ဒီဖြတ်လိုက်လို့ရှင်ပြီးတာပဲအပလာရင်လာရင်သာဖြတ်ပဲကြာတော့မလာတော့ဘူးမှန်ပါပါလာပါမှာမှန်ပါပါအဲ့တော့ဒီစုပ္ပန္တန္တရာဖြတ်မှာအနာဂတ္တန္တရာလည်းပြတ်မယ်မှန်ပါပါဒီစုပ္ပန္တန္တရာဖြတ်မှာအနာဂတ္တန္တရာအနာဂတ္တန္တရာဖြတ်မယ်ဆိုတာသဘောကျလားပြတ်ပါတနေ့ဒီကဲ့သို့တန္တရာဖြတ်ပုံကလည်းအော်တို့ဖြင့် သစ္စာတိမှာဖြန့်နိုင်တဲ့ကိုယ်ဆိုတာပေါ်လာမှန်ပါဘယ်လိုမှပေါ်လာပါသစ္စာတိမှာဖြန့်နိုင်တယ်ဆိုတာဒကာဓမ္မကညှို့လို့သေးတယ်မလိုပါဘူးမလိုဘူးနော်ဒါကိုခင်ဗျားတို့သစ္စာသင်္နာပေါ်ရာနဲ့သေးတာမှမသိလို့ရှိရင်တော့ဖြင့်ဒါသစ္စာကိုသိပါဦးမသိပါဘူးသင်္နာပေါ်ရာဆိုတာသူဖြစ်လာတာမှန်ပါသေးတာဆိုတာပျောက်သွားတယ်မှန်ပါအဲ့တော့တခုသောဓမ္မမှာကျွတ်ခန္ဓာကိုယ်တော့ဘယ်ဓမ္မပေ
Dabin, bahasi itu. Bina bora cipta. Dabin, bina bora cipta lah, bira cipta. Bira mau macam apa sih itu? Duka ji belu surpi. Jadi duka desa pencar. Bina bora le bahasa. Bira le. Dabin, kamera itu dana bora jema hujah. Bina bora ne bira bahasi. Dabin, bahasi itu. Dabin, bahasa. Duka desa. Pengmain saja tiri, wah pengmain ini tiri, sura, bina borala macai, bira le, dobi dobi, nau dobi, bekan nama macam siapa, kan dobi, bina borana bira besi, mana mana, lepas jalan, kan dobi, bina borana bira besi, eh itu, kalau maru, di bawah aku, asal tadi, karena uaran kandi, lava umna, lava umna. Bija mana? Bija. Benar jom. Di dalam hari kudian ada benda juga dah dalih si dire. Di dalam uaran kani benar jom coba balik mulu. Benda mana boleh boleh kuda na saja nasi boleh di na boleh na di apa? Tuh kat esok boleh. Mana? Ijin nasi kiri boleh na. Biar nasi kiri boleh. Jangan nasi kiri boleh. Tuh kat esok aja lo. Kamu ada nak kata lagi ke? Lagi biru. Siapa yang ada duka desa melawan? Oh, dalam di luar, dalam maru, bahaya fikiran dia dong so. Siapa fikiran le? Di kanan apa bela mal? Mana bela? Di kanan balam mal? Balam. Di kanan apa le? Pisa dua lagi tu. Di negara ni dira mal, dah bah, bahamam siu. Siapa? Bahsi dira. Di negara ni dira mal, bah. Mal. Dah sih, dalam maru, orang. Sejuri menjibat sedaga. Tinggal gua sejuri menjile dahwe dekaru malu. Biama menjile dahwe. Dahwe. Biama menjile. Di mana boranah? Di resurah. Di rahatukah desa besi.
ဆိုကြရမင်းကြီးမှာပြင်နာပေါ်တယ်ဒီတာကပါရပါဘုရားဟုတ်ပြန်တော့ဘယ်သင်္ကာရဒုက္ခတန်ခိုးဒီတာပြင်စုပါလည်းနဲ့ခန္ဓာပြီးဒုက္ခအင်းဒုက္ခဒေသကြီးလို့ဘုရားကဟောထားတာအခုတော့ပြင်ဟုတ်ပြီဥဒ္ဒန္တမှာဖြစ်တာတောင်မှဒုက္ခဒေသကြီးရှိတာပဲတခြားဘာမှရှိသေးဖြစ်ပြဖြစ်ရှိမှန်ပါဖြစ်တာဘယ်နာပေါ်တာဖြစ်တာကသေးတာ ဒါပြန်သေနာပေါ်ရနဲ့သေရာမှတပတ်ကျွတ်တန်မှာဘယ်တရားများနဲ့တပင်ထူးထူးခြားခြားရွှေတုံးရှူကြမြဖွက်လာတာရှိသေးသလုံးလို့မေးရှင်တယ်မရှိပါဘူးဗျာရှိကြသေးရလားမရှိပါဘူးဗျာမရှိဘူးဆိုတော့သေချာဗလားသေချာပါဘူးအဲ့ဒါကိုကကိုစိတ်ကလေးကိုစာရေးပြီးပထမပေါ်လာလေးကိုနောက်ကနေသာရှိသေးသလားမရှိသေးဘူးလားသာရှိလိုက်မရှိပါဘူးမရှိသေးကဩ ပဲနဲ့ဆိုကြဒီလိုပေါ်တာပါဘယ်လိုပေါ်တာပြီးသေချာတာပဲကိုဘယ်နဲ့ဆိုကြဒီလိုပေါ်တာပါဘယ်လိုပေါ်တာပြီးသေချာတာပဲကိုသေချာတော့ပေါ်လာရဲ့သေသွားရဲ့ဒါပဲရှိတော့စူးစူးဝင်းဝင်းဆိုတယ်ဒီငါးခုဆိုတာဒီသင်္နာပေါ်တဲ့သေတာပဲရှိတယ်မြန်မာမင်းကြီးဆိုတာဟုတ်သင်္နာပေါ်တဲ့သေတာပဲရှိတယ်အော်ဒါကြောင့်သစ္စာသိလို့သံဃာပြတ်တယ်ဆိုတာဒီဘက်ပြတ်သွား ဒီဘက်ကဟာရီသိတယ်နဲ့ဒီဘက်ကသံဃာအားထုတ်မဲ့တရားတွေပြတ်ထွက်သွားမှန်ပါဘုရားဥပအောင်ကောင်းကျင်တာပြည့်တတ်ပါတယ်ဥဆိုင်ရင်လည်းဘောဩော်ဒါပေမဲ့ဘုန်းကြီးကြောင့်ဒီဘက်ကသုံးခုမပေါ်နိုင်ပါလိမ့်မလို့လို့မေးလို့ရှင်တရားဓမ္မတွေသစ္စာသိလို့ရှင်းမလားရှင်းပါတယ်ဒီဘက်ကဘာလဲသိတယ်ဒီဘက်ကသိလို့ဩသစ္စာသိလို့ဘယ်တော့ဖွင့်တန်သွားလဲတရားဓမ္မတွေသစ္စာသိလို့ရှင်းမင်းက ဘုရားရှိခိုးတော့ကျင့်납ပါလားကျင့်ပါပါသစ္စာသိလို့ဒါကသစ္စာဟုတ်ပါဘူးဒီဘက်ကသိလို့ဩော်ဒါဖြင့်တရားတော့ပေါ်တိုင်းပေါ်တိုင်းတရားတို့သေနာပေါ်တာနဲ့သေတာပဲရှိတယ်လို့သိပြီးပေးနေလို့ရှင်ဖြင့်ယခုတန်ត្រာကစပြတ်ပါတယ်ရှင်းမလားကျင့်ပါပါဩော်ဒါဖြင့်နိဗ္ဗာန်ဒီရှူတော်မလို့လားတန်ត្រာကိုဒုက္ခသစ္စာသိရမယ်အလုလားလို့မေးလို့ရှင်နိဒုက္ခသစ္စာသိလို့ရှင်နိဗ္ဗာန်ရောက်ပါ ဒုက္ခသစ္စာမသိရင်မရောက်ပါဘူးဘယ်နည်းနဲ့မှမရောက်ဘူးလို့ဘုန်းကြီးတရားဓမ္မတွေကမှတ်ပါရှေးဘင်းကငါကဗာသစ္စာတွေဒုက္ခသစ္စာပါဗျာမြန်မာလိုနာနာပြောစမ်းပါဆိုတော့သေနာပေါ်တာနဲ့သေတာပဲမှန်ပါရှင်းမလားရှင်းပါပြီသေနာပေါ်တာနဲ့သေတာပါဗျာအော်သေနာပေါ်တာနဲ့သေတာပဲရှိတယ်ဆိုတော့ပေါ်လာတာပေဖို့ရပေါ်လာလို့သေနာပေါ်တယ်ပြောတယ်မှန်ပါဘူးနောက်ကြတော့ကြည့်လိုက်တော့ရှိသေးရဲ့ရှိပါ
ไอ้ ตรงนี้ก็บ่งแน่มาเพียงเสนาโบราณเนี่ยเสราบ่าบ่อู้บ่าอู้บ่าเนี่ยเหมี่ยวเล่นจะสิทีบ่มาเหมี่ยวสิบ่เอ้อเจ้าอกุพุ่นนี่ก็ทิศาเตียก็ฮ้อนี่บาเด้เสนาโบราณเนี่ยเสรากะทุกข์ทิศาบ่ครับปี่ดากะทุกข์ทิศาอ๋อล่ะทิศานบะทุติชาฮ้อนี่ล่ะตะบะจ้ะทิศานบะเตชาฮ้อมนี่อ๋อๆๆก้าวมีชื่อเบ้งก็บาดิบาเลยทุกข์ทิศาเอ้นอกเบ้งก็ทุกข์ทิศาเอ้แม่กะทิศาปี่ดากะแม่กะทิศา ตบะจ้ะครับดาเพียงเตนาโบราณเนี่ยเสรากะทุกข์ทิศาอ๋อเตนาโบราณเนี่ยเสรามาตบะบ้ามากองไม่ใช่ว่ะล่ะสระกะแม่กะทิศาเอ้ทุกข์ปั้นปั้นไม่ในในเสรเลยสระเตนาโบราณเนี่ยเสรามาตบะบ้ามาไม่ใช่รู้ติดาถ้าปั้นไม่ในในติดาเว้ยมาแล้วครับตบะจ้ะเอ้อเอญญาติก้นเนี่ยเนาะก้นเนี่ยก้นเนี่ยติเอญญาติเตนาโบราณเนี่ยเสราผู้ติดีกว่า ตบะจ้ะจ้ะธรรมเสร็จจ้ะก้นเนี่ยก้นเนี่ยดิอัญญาดิเตนาโบราณเนี่ยเตราတော့ตีပြီกว่าก้นเนี่ยตีตัวပြီก้นเนี่ยตีตัวပြီဆိုတော့แม่อ่ะตีပြီจ้ะเค้ามาเลยดีไตพุ่นนี่ပြောတယ်เนี่ยเอี้ยยောက်တော့เวสิกลีปอลาล่ะเบวเวรณาปอลาล่ะอ๋อปลอกกว่าปลอกมาเว้ยลาเรก็ตีมรุล่ะลูกตีตัวชะล่ะตีมรุล่ะราเนี่ยตีได้ เต็มโลบ่ได้เตยได้ขณะกูเรนี่เพิ่นบ่ရှိติเออแล้วဖြတ်ๆๆๆเนี่ยกูเมียทุกข์ก็เตนาบ่ได้เนี่ยเตยดาเลิกกูสการมะฤาลาไร้ลาไร้ไม่ရှိกูไม่ရှိกูไม่ရှိกูเตนาบ่แล้ว
ตีนาวะเปวยะปอละลุตีทวาบิเปวยะปอละลุตีทวาบิลุติเนี่ยญาณนี้เนี่ยไล่เลยสินะครับเปดิยะบ่บ่เวรณะบ่ดีใดสึกบ่ล่ะยังยุบบ่ล่ะดีใดดีใดสุไรดอกอ๋อตีนาบ่เนี่ยเตระกะบาติสาทุกข์ติสาเอออะไรนะคุณสรงอ่ะตะคู่มาก้าวบ่บ่รู้เลยตีระกะทุกข์ติสาอ๋อมรรคติสาดิฐานิยะชื่อไหนอ่ะ ทุกข์มาระบาบาไม่ใช่อกองทุกข์มาไม่ใช่รู้เลยสรุปเค้าเรียกทุกข์ปั่นเมนเนี่ยไม่ได้รู้ล่ะครับเพียงปั่นไม่ไหนไหนตีดากะมรรคติสสาใช่ไหมอ่ะทุกขติสสาปั่นเมนเนี่ยตีดาครับอ๋อตนาอุปาทานกันเสร็จผิดเตยครับเออดาเพียงมึนโชคต่อเลยสวยราลาดะการะมะรู้แม่ปอลุตุตบอเนี่ยตุชุบตัวแม่ปอลุตบอเนี่ยชุบตัวอ๋อดาเพียงตมุริยะติสสา เปยปาฏัพพะเนี่ยเปยมาเลยสุดาธรรมะรู้สามุฮ้อราบาตีนาโบราณเนี่ยตีราตีนี่เลยရှင်ตมุติยะทิศาตู้หลูหลูเปยไปได้ဖြစ်มาแล้วบาเลยตู้หลูหลูเปยไปได้ဖြစ်ตัวธรรมะนี่สิ้นซ้ําไม่ได้เอ๊ะดาဖြင့်ไม่ยินสิ้นซ้ําจิบาดิဖြင့်ขัดจ้านๆเนี่ยပြောเลยเนาะคุยเล้ตะกองกู ဒဂရမရိယပထမရှင်ဇင်ခါရုံကတော့အမွေအမွေလေးအယောင်လေးရှင်းလေးကကောင်းတော့ရှင်းကြတယ်ပေါ့ဗျာတိန်လုံးဝိုင်းပြီဒီခွေးလေးခွေးလေးကတော့သေသောသေပင်နေရာတိုင်းနေပေါက်တယ်ပုတ်တယ်ခါကျတော့တိန်လုံးကပဲဒီခွေးလေးကိုဒဂရမတို့သိတယ်တိုင်းတဲ့ခွေးပူဇော်ပဲလှုပ်ချင်တယ်လားလှုပ်ပြတယ်ပွဲလှုပ်ချင်တယ်လားလှုပ်ပြတယ်ပွဲလှုပ်ချင်တယ်ဘာဖြစ်လဲလှုပ်ချင်တယ်ပုတ်အတုပါမှန်သိအတုပါမှန်သိသွား
ဒီတိုင်းမှာပဲတဲ့မိမိခန္ဓာကိုသေနာဘောရနဲ့သေတာသိရင်ဖြင့်တဲ့ခန္ဓာကိုစွန့်ပြစ်တာပဲခန္ဓာကိုမလို့ကျင်တော့လို့ကျင်သေးရဲ့လို့ကျင်သေးရဲ့နောက်ကလာမှလို့ကျင်မှာဘုရားတဏှာဥပါဒနာမှလို့ကျင်တာဘုရားသူလာသေးရဲ့မလာပါဘူးအဲ့ဒါကြောင့်သေနာဘောရနဲ့သေတာကိုဒါတရားဓမ္မတွေကကြီးနေကြမယ်ဆိုလို့ရှိရင်ဖြင့်တဲ့ ဘုံဘွားတက်တက်တက်တနာလာတနာရီကန်နေလာသေးမလာတော့တရားဓမ္မတို့အော်သမုဒိယသစ္စာလေးချုပ်သွားပြီမဆွနိုင်ဘူးဟုတ်တယ်ပါဗျာအင်းဘယ်လိုကြောင့်ချုပ်ပါလိမ့်မလို့လို့ဟောဒီမက္ကသစ္စာသေနာဘောရနဲ့သေတာကိုသူဖြည့်ပိုင်းဆုံးဖြတ်ချက်ချနေတာနဲ့နောက်ကအလိုလိုသေးတယ်မသေးဘူးလားသေပါဗျာအင်းနောက်ကအလိုလိုသေးတော့အင်းငါစိတ်တွေမနေသေးလို့ရှိရင်ဘယ်မှသွားရအောင်ပါတော့ဦးစီမံမဲ့တရားတွေတောင်မှမရှိဘဲန
Jadi ramalan lalu tu dia si dia. Kalau biar apa yang kita ramalu, amian tambah ya ka. Permaklir itu kena guru mabuk ya. Sekali bobo, wernali bobo, masibu. Tule deka, masibu, masibu tu tiba jejin. Tahu aja, beliau dia mabuk. Masibu sura dia. Masibu sura barunu mereka jero. Oh, kau nengah. Sedih dia ali, aku kama nyane syarai deka masih syam, hula, masih syarat tu itu alu bo, mana yang tu itu alu nunggu mereka, tu mulu lalu tu itu syarat, mana saja, tu mulu lalu tu itu syarat, apa jalan, belu jamal, ayo, kami haru cara sekali ale, tau siap, tu mulu bola lalu tu itu. Sare sekalian. Baru dera ram, sare lu dera. Tapi apa? Siapa? Sare lu dera sebab beranung dia adu bal, biasa macam lu bula. Lu bal. Kebanyakan orang, jumpa kat lama ni dah. Nampak adu baga, pupau mebi. Ye mebi lah. Jumpa kat lama ni dah beranung adu bal sebab me. Lu yang dah, jumpa sudah kat orang maru, acheji mu. Kami ada apa? Mati. Tenis saja mian ada sembar. Di yoku sekar sama. Di sini lo tu dah sian. Sini macam ni. Sembar. Tapi sini berapa? Tuna dua lagi apa? Berapa surat jalan? Sini berapa dah mian cie? Yoku berapa? Dua lagi tuha tu bawa. Sembar. Tapi yang kita mahu adalah bersih bopo. Nukar ni biji jang, si macam si jang. Sembar. Benda yang masih valem nampak tuhu ya pola lu tuh suami, tuh aja. Ebi tuhu ya pola lu tuh suara, berdua rumit lo. Uwa sepi kalau sih, uwa tiada. Mana
ดอชูรุสิဖြစ်ခဲ့ดอชูรุดอชูรุဒီတာပဲသဘောကျဒါဖြင့်ဒကာရမတို့ကိုယ်ခန္ဓာကြီးကိုပြန်ကြည့်လိုက်တော့ဘာသစ္စာတွေ့ဒုက္ခသစ္စာတွေ့ပါဘူးအဲဒုက္ခကရှင်ရတာသစ္စာကအော်ဒါဖြင့်သစ္စာကမှန်ဆိုတော့ကိုယ်တဏ္ဍာမှာရှင်ရတာမှန်မှတပါဘာမှမရှိဘူးရှင်ရမှန်ဒီဒုက္ခသစ္စာမှန်ပါဘူးရှင်ရမှန်ရဲ့လို့ဆုံးဖြတ်ချက်ချနိုင်တာကမှန်ပါဘူးဒီလိုဆိုတော့ ဒဂရမရူပါယခုခန္ဓာကြီးဆင်းရဲမှန်ကြီးသိနေပြီဆိုမှဖြင့်ဘာနောက်ဘာမျိုးဖြစ်ခြင်းသေးတယ်လို့မေးလို့ရှိရင်ဘယ်နှဖြစ်ကြလဲဘာမှဖြစ်ခြင်းဒဂရမရူပါမျိုးဖြစ်ခြင်းဘာမှမဖြစ်ခြင်းဘူးလို့ဆိုရဲ့ဥစ္စာကအထယ်ဟူသည်ဘာမှဖြစ်ခြင်းမူပါတယ်ဘာသဘောကျအထယ်ဟူသည်ဖြင့်ဘာမှမဖြစ်ခြင်းဘူးလို့ဘာလို့လုံးဆိုလို့တပည့်တော်ညာနဲ့သိပြီတဲ့ ဘောကြမှန်ပါဘုရားညာနဲ့သိပြီတဲ့ဆင်းရဲတာအမှန်မှတော့ဘာမှမရှိဘဲနဲ့ဘာဖြစ်ခြင်းစရာလူသေးတူမလာဘူးလားသာပါဘုရားဒါဖြင့်ခင်ဗျားတို့ဆင်းရဲတာအမှန်ကိုဖြင့်ပေးပေးချာချာဆရာဘုန်းကြီးရှင်းပေးနေတော့ဘယ်စိတ်ပေါ်ပေါ်ဘယ်ဝေဒနာပေါ်ပေါ်ဆင်းရဲတာမှန်ကြီးပဲလို့ကြည့်ပေးစမ်းမှန်ပါဘုရားဆင်းရဲတာအမှန်ကဘာသစ္စာသာပါဘုရားဆင်းရဲတာအမှန်လို့သိလိုက်တာ အဲ့ဒီမဂ္ဂတေသလာတော့မဲ့ဆိုတာဆူတောင်းလောက်လာဆင်းရဲမှန်သိဖို့အလုပ်လားဆင်းရဲမှန်သိဖို့လုပ်တာဩသိဖို့တန်ပါလားဒကာဓမ္မတို့ဆင်းရဲအမှန်ကိုသိဖို့အလုပ်ဟာမိမိတို့ဤကိုဘွားကိုဟွာခုလက်ရှိဘွားကိုခင်သေးရလက်မဲ့ဘွားဖခင်ပါဒါဖြင့်ဒကာဓမ္မတို့ပြစ္ဆုတ်ပန်တဏှာသေးလို့အနာဂတ်တဏှာချုပ်ရပါဘုရားပြစ္ဆုတ်ပန်တဏှာသေးလို့ ဒါပဲပြစ္ဆုတ်ပန်တဏှာသေးလို့ဒါကခန္ဓာပါဘုရားကိုယ်ပေါ်ခွင့်ရသေးရပါဘုရားဒါရင်ပြစ္ဆုတ်ပန်တဏှာသေးတဲ့အတွက်အနာဂတ်ခန္ဓာကလာပါဆိုလို့မှန်ပါဘုရားလာရင်ပါခန္ဓာလာမလို့မင်းဒုက္ခသစ္စာခန္ဓာလာမလားမှန်ပါဘုရားသဘောကျလာပါသူလာခြင်းပေမဲ့သူ့လုတ်ပေမဲ့တရားရှိဦးမှာရှိပါဘူးရှိသေးရလားရှိပါဘူးဘယ်နဲ့ကြောင့်မရှိပါလဲလို့နောက်ဆုံးတွေးတော့မှလက်ရှိကိုဆင်းရတာမှန
Dahvien, ni bang ya pu, tegara mari, mau iba pu. Emang kangkau ni tegara mari, ba. Ku sekli, ku wirnali, ku penyakli. Oh daria, masihu, masihu, dah mimi bira be. Wirna kanda sural, kemiaru ba mula. Wirna kanda sural. Kemiaru ba sural ni dah be. Ero. Kudi kudi biri kala ni dari kara mari, aku duka kudi ni dari kara mari, ha? Bemadari ni kara mari, jamun nak tap tuksen desa lalu, mibu ludi lah. Luwa. Meluwa uno. Benda jom meluwa ni meru uno, mera. Kukanda lesi kanda jika senya, tina boran eh, ti dua besi. Eh, dan aku dengar senya mani musonah uno. Sudah mana? Tina boran le senya. Bezuara le bezin sienna jumbuara. Dimin bashi de. Dabin gara maru. Kana gurema. Dukha desa sara kaya be. Lakaita, chekaita, navjodeta. Bezo thura gu sura mo. Era tali sandilo. Mala jamba. Agu bola re shikli. Agu bola re virna liya. Agu mishi gu sura gu. Kunji biore den sumeja. On devu ya bola lo bezoa bi. Dah dunia dera lah, mimi dera. Mimi dera. Oh, mimi dera kaya apa? Malah. Abang mimi dera kaya apa? Mimi dera. Malah. Mimi dera kaya apa? Mimi dera. Dah abang mimi dera kaya apa? Dega tu kah desa. Mimi dera kah? Dega. Dunia biola. Kurendi. Kurendi. Baca. Dunia biola kurendi lah. Kurendi. Dah abang dega ramai. Oh, kunci. Dia semua mohon ni niat dalam kemiaru dia usah jadi sabi lucu sama, no? Semua mohon ni mula dia usah kira, nafsu itu pun dia usah doa mahu. Kau milih dia pun, dia ludi ni luci, ene. Desa perbaikan milih kira mana? Desa perbaikan milih. Tercakap dalam anak ya, Krishna mami dengan kucing gulai, mami dengan Krishna kucing gulai, dua jah ini fikir fikir doa lagi. Buddha bada gale, Buddha bada gale Tony diwe, Krishan Pishan Pishan Pishan, Mahamirin Pishan Pishan, Amyum Yom Hindu Pishan Pishan, Jain Pishan Pishan, Amyum Yom Pishan. Aku,
ဒီကပြပိုက်ကအရှင်ဘုရားရှိတုံးမှာအရှင်ဘုရားဤတပည့်သားတွေဘယ်သာသနာဘက်မှာမပြောင်းတာဘာတော့တခါမေးတာရေးမကြလားရှင်ဘုရားရှိတုံးမှာတဲ့အရှင်ဘုရားတပည့်သားပြီးတဲ့ဟာတပည့်သားဒိဋ္ဌိတွေဘာသာဘက်ကိုမပြောင်းဘူးတဲ့အဲ့ဒါဘာတော့သစ္စာပြပိုက်ကမေးတယ်ဘာလို့ဘာကြလားဘာလို့မေးတာဘာလို့ဩငါဘုရားသာသနာတဲ့မှာကွာတဲ့ ဒီလိုပါကွာတယ်မပြောင်းတာငါရှင်းရှင်းလင်းလင်းပြောရလို့ရှိရင်ကွာတယ်မင်းတို့စဉ်းစားကြည့်ပါတယ်ဒီထဲမှာသေနာဘောရနဲ့သေတာမှတပါးဘာမှမရှိဘူးဆိုတာလေးကိုတခါတည်းငါလည်းမဟုတ်ဘူးငါ့ဥစ္စာလည်းမဟုတ်ဘူးဒါသေနာဘောရနဲ့သေတဲ့ဒုက္ခသစ္စာပဲငါလည်းမဟုတ်ဘူးငါ့ဥစ္စာလည်းမဟုတ်ဘူးဆိုတော့ဒိဋ္ဌိကပြုတ်နေလဲကွာသေနာဘောရနဲ့သေတာပဲရှိသေးတယ်ဒိဋ္ဌိဝင်သေးရလားဝင်ပါ
ตีเรดุขะมาตะบาปุคคุตัตวะแลไม่ใช่งาแลไม่ใช่งาองค์สาแลไม่ใช่วุสุเรอุสะตุญญะเนี่ยก็ရှင်းနေတယ်กว่าตุญญะเนี่ยရှင်းပြီးတကယ်ကနေတော့ဗျာသူတော်ကဘာပြောပြောဘယ်နေရာကောင်းပါတယ်ပြောလို့မယုံတော့ဘူးခေတယ်ဘယ်သာကနာကကောင်းပါတယ်ဒိဋ္ဌိအရမှာအကျိုးပေးပါတယ်ဆိုတော့မယုံတော့ဘူးတမကြပါဘယ်တော့ရပါရက เวลุตุก็เกิดในเลยสรุปมะยุงรู้กว่าตุ้มละเตนาบรณะเตราเวชื่อดาเวะงานก้าวษาสรุปลงว่าไม่ชื่อได้ฤษาจีตูก็ผ่านเส้นไหนเลยสรุปงาเบรินะมาดิปกโกก็งาพยาธนาเรามาดิติสสาไส้ท่าได้ปกโกก็ไม่ป้องดอกกูเยยไม่ล่ะติสสาไส้ท่าได้ปกโกก็ไม่ป้องดอกเอ้อล่ะจังเค้าเหมียวรู้มาแล้วดิติสสาไม่ไส้เตลุชื่อเพียงอายุวาระไม่เมยได้กูมาแล้วครับติสสาไส้เนาะ ဘုရားဆိုင်ရင်တော့ဘုရားဒါရင်ဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေယနေ့ရေးကြီးပြောနေတယ်ဆိုတာတော့သိပြီလားသိပါဘူးသစ္စာဆိုင်တဲ့အချိန်ကစပြီးခင်ဗျားတို့သောတာပန်တည်တော့မယ်ဆိုတာသေချာမှတ်တယ်မှန်ပါဘူးကောင်းပြီသစ္စာဆိုင်တဲ့အချိန်ကစပြီးသောတာပန်တည်တော့မယ်ဆိုတော့အင်းကြတော့စဉ်းစားလိုက်တာပေါ့ဖြားဆိုစားကျင်တဲ့စိတ်ကလေးပေါ်လာတယ်နောက်ကနေပြီးရှိမရှိတွေးစမ်းသိပါဘူးအော်ဘယ
ตัวเนี่ยบ่ล่ะมันเอาเนาะตัวบาผิดตัวผิดบ่ครับอ๋อมิมิกันน่ะซ้าจนน่ะขันธ์อ่ะไม่ซ้าเว้นเนี่ยเว้ยตีนะบ่ผิดเตยชะซ้าได้ขันธ์น่ะก็ได้ซ้ายมาได้เนี่ยตีนะบ่ผิดเตยชะซ้ามาแล้วตัวได้ขันธ์ก็ไม่ยกขึ้นตีนะบ่ผิดตีนะบ่ผิดเตยอ่ะดิเต็มไม่ทุกข์เนี่ยทุกข์มาแล้วบาบาชื่อได้ไม่ใช่หรอกเอ้งาเผยตานนาว่าไม่เปียงมุสุเลยปกกูฮ่าแหละที่เมียนๆอย่าได้ปกกูเบระมาไม่เปียงดอกกู ตะบะจ๋าครับดีเมียนๆอย่าได้ปกกูเบระมาไม่เปียงดอกกูกว่าแต่ตึกก็หมั่นท้าได้ดีเมียนๆอย่าได้ปกกูติ่งหน้าวิจิกิจสอกว่าแต่ก็ล้อมยอกตัวไปเด้ยินปกกฎตัตวะชื่อเลล่ะไม่ชื่อเลล่ะบรรดาก็บาลงไหนเสยรุงสุราฤบรรดาก็ปิ่บเปลี่ยนไปไหนเสยรุงสุราฤแลบรรดาก็ไม่ชื่อดอกกูกว่าต้องเสยบ่มาเป็นน่ะบ่แล้วเนี่ยเสยได้ทุกข์ตาชื่อเลยสุราตุ้มมาตันเตยก็ชินไปติ่เนเด้ด้วย เวทนาก็ก้องเลยบรรดาก็ปิ่บเปลี่ยนไปได้ก้องเลยเบยวัยวาระก็ไล่หน่ายเพียงจูจิรู้ชื่อมาเว้ยสรแล้วไม่ชื่อดอกกูแต่ต้องเสยบ่มาตีนาบ่อนั้นน่ะเสยราจิเมียนท้าเลยถ้าจังตูไม่ช่วยดอกกูเลยยิ้มไม่จักล่ะได้ซ้อมมโหบ่าวแต่ตาธนามาไม่ช่วยเลยเมียนนี้กูสการะมะนี่ฮ้อนี่ล่ะบ่าครับเค้าเนี่ยดิตาธนาก็ไม่ช่วยเลยเมียนนี้ตบจักครับเออกูขันธ์น่ะจิไล่ได้คาจะไปชื่อเพียงเบยสึกบ่บ่บ่ช่วยอ่ะมั้ย ทุกข์กันนี่ครับเออเตนะบ่อนั้นน่ะเตราไปตื้อบาติสสาทุกข์เออนอกตะกะบ่มาก็แลบาเพาะสิกก้องสิ้งหม่นนี่บ่อุ้มมาเว้ยล่ะบ่บ่มั้งสิกก้องบ่มาเออไม่ได้ชื่อโกเลยสิกเกลีหมู่ตะกะธรรมน่ะอุ้มมันนี่จุสิกก้องดาสิกก้องนี่บ่ไล่ได้จุวนตาไล่ได้แล้วลุ้มมันนี่น่ะตูแล้วเตนะบ่อนั้นน่ะเตราไปดิเป็นบาชื่อเตรบ่มามาไม่ชื่อผู้สรแล้วก้องๆจีน่ะบ่ล่ะจีน่ะบ่ดาเป็น เอ้ยแกตัวเมียนเนี่ยแต่ปกกว่าทิศาใส่เนี่ยแต่ปกกว่าจะเลยရှင်ဖြင့်เนี่ยสการะมะรู้เบตาธนามาไม่เปียงดอกมันแหละครับตะบะจ๊ะจ๊ะบะเบตาธนามาไม่เปียงดอกมาเปียงหมู่สรแล้ว6ฉ่อฮ้อเลยนะ6ฉ่อฮ้อเลยมากูอ่ะทิศาเมียนแล้วไม่เปียงบ่งนี้ตะเช็ดกูตาคัดชิ้นๆเปียวนี่ดิครับดาเป็นสการะมะรู้ดีแท้มา
ပါမြအာဂုဇာရှိသေးတယ်ဦးနော်မေးမနေပြောအာဂုဇာပြပါဦးဗျာရှိပိုင်းလဲအာဂုဇာမရှိဘူးမှန်ပါဘူးအနောက်ပိုင်းကလည်းသေးနေလို့အာဂုဇာမရှိဘူးအာဂုဇာမရှိဘယ်နဲ့ကြောင့်အာဂုဇာမရှိသလုံးလို့မေးတဲ့အခါကျတော့ဒကာရမတို့ရှိပိုင်းကြီးပြန်တော့ဒုက္ခသစ္စာကောင်းပြီဒါပြင်ရှိပိုင်းဒုက္ခသစ္စာတွေရှင်းကြပါလားရှင်းပါဘူးကောင်းပြီဒါပြင်ဒကာရမတွေက ခုမတရားအထုတ်ပြီးစားရမယ်ပုဂ္ဂိုလ်တွေဖြစ်နေတော့တပည့်တို့ကဗျာနည်းနည်းခင်းနေဗျာဒီကြောင့်သွားသွားသွားရှင်သွားနောက်ကထားလိုက်သွားကြသွားရှင်သွားပါနောက်ကပါလိုက်ရမယ်မင်းတို့မှုရညံမယ်မင်းညာလိုက်ရမယ်လိုက်ပြီးတော့တဏှာလေးပေါ်လာလို့ရှိရင်တဏှာပဲလားခင်ဗျားတို့သေနာပေါ်တာနဲ့သေတာပဲလားကြည့် ဖြစ်ပြပဲမဟုတ်လားမှန်ပါတယ်သေနာပေါ်သေဖို့ရပေါ်လာတဲ့နဲ့သေတာပဲရှိတော့ဒုက္ခသစ္စာမှန်ပါဘူးဥပါဒဏ်လေးပေါ်လာတယ်ဒုက္ခသစ္စာအဲကံလေးပေါ်လာဒုက္ခသစ္စာအင်းဒါလေးကအမှန်ကန်နေတာဒုက္ခသစ္စာဒါဖြင့်ပြူလေတဲ့အခေါ်သာသမှုတရားပါစင်စစ်ဒုက္ခပါပဲအခေါ်တော့သမှုတရားမှန်ပါတယ်ပေးချဖြစ်စင်ကားဒုက္ခအခေါ်မှာတော့သမှုတရားအင်းဖြစ်ကြည့်လိုက်တော့ ဖြစ်ကြည့်တာဖြင့်သစ္စာဒကာဓမ္မတို့သေချာဝေပိုင်းနှစ်ပါးရှိပါတယ်တဲ့တို့ဆိုလဲဒါကိုမချက်သေးပါဘူးဒါပေါ်လာလဲသူတို့သေနာပေါ်တဲ့နဲ့သေတာလို့ကြည့်ပြီကြည့်ပြီလို့ဆိုတော့သာရကစိတ်တံသာရစိတ်တံဤပဇာနာတိကလာတယ်သဘောကျလားအဲယူပသင်္ရှင်နာလောကေအိသေသာရဏဗဟိယမနာဗဟိတိလို့ဆိုတော့ကြောင့်နောက်ကလည်းရှုရမှာပဲအဲဒါဖြင့် ကံပြတ်ဖြစ်သွားပြန်ကံပြတ်ဖြစ်သွားတယ်ဒီဘက်ကဇာတိတရားမရဏလာနေသေးတယ်မရဏပါဘူးအော်ဒါဖြင့်မက်တည်တရားဓမ္မတို့ဒုက္ခလည်းပိုင်းခြားတယ်ကံကုန်လည်းဖြတ်တယ်မရဏပါဘူးဒုက္ခလည်းပိုင်းခြားပါဘူးမကောင်းတဲ့ကံတွေလည်းဖြတ်ပါဘူးဒုက္ခရောပိုင်းခြားပါဘူးဒုက္ခကိုလည်းပိုင်းနေနေသေးတယ်မရဏပါဘူးတပည့်ကြမကံနေဘူးလေဖြတ်ပါဘူးအော်ယနေ့ကဟောနေတာကလည်းဒီလိုအကွက်ကြမပြောတော့ဘူးမက်
ကံရှုလိုက်လို့ရှင်ဒီကံရှုလိုက်လို့ရှင်ကံတော့ကမဲ့ဝင်လာပေါ့ကံမဖြတ်ဘူးလားဖြတ်ပါဘူးရေးမိဗလားမရှိပါဘူးဒါပြန်ဒကာရမတို့ဒီတရားတွေဘာသစ္စာတွေလဲဒုက္ခသစ္စာရှုလိုက်တော့ဒုက္ခသစ္စာမရှိဘဲနဲ့သမုဒိယသစ္စာမရှိဘဲနဲ့ဒုက္ခသစ္စာရှုလိုက်ဒုက္ခသစ္စာမရှိဘဲတော့လို့ရှင်သမုဒိယသစ္စာဖြစ်သောကြောင့် ဒုက္ခဒေသရီလာရတဲ့ဒုက္ခဒေသရီပါတော့ချုပ်ပါဘူးလားချုပ်ပါဒါဖြင့်ဒကာရမတို့ခင်ဗျားတို့သန္တာမှာလောဘပေါ်လာလဲမရှိဘူးသိအောင်လို့မှန်ပါဘူးဟုတ်လားအိဒ္ဓပေါ်လာရင်မရှိပါဘူးမစ္စရိယဝန္တုရဲ့စိတ်ကလေးပေါ်လာမရှိဘူးအော်မရှိဘူးသိအောင်လို့လိုက်တဲ့အခါကျတော့သေနာပေါ်ရတဲ့သေနာမှတော့ဘာမှမရှိသေးဘူးမှန်ပါဘူးအော်လုံးစုံဒုက္ခဒေသကြီးဒုက္ခကြီးပါလားလို့ဆုံးမဲ့စရာမချနိုင်ဘ
ဒီသောတာပတ္တိမေဆိုတဲ့ဥစ္စာသူ့ကိုဆိုတာပဲဆင်းရတာကိုအမှန်တရားရမ်းဆုံးမဲ့ရှာသူကမဲ့ပဲရေးမိဗလားအပယ်လေးပါးတကပိတ်တယ်လို့မဟုတ်ဘူးလားဟုတ်ပါဘူးသင်္ဇာတိဒရာမရဏမှာမလားပဲခန္ဓာမှာမပေါ်ပဲနဲ့အပယ်ထေဥရိယဟောင်းလုံးဖြစ်အောင်မရှိမှာခန္ဓာကကြာကြာမရှိဘူးမှန်ပါဘူးရှိသေးရလားမရှိပါဘူးသူကဖြတ်ထားပြီမှန်ပါဘူး
Shimla. Or a deuri she did tava oh, deuri dema churu tuama goku wa shira. Oh, the man jamma de sound it are. Some mamma she did in some yinu is huni ni lagaba. The Raja. Some is hira go. Tamanshapo yinu is huni ni yada la gara mar. Oh, Tamanshapa. Baulum of yeto. Dimala sansura kanagam shido. ที่เรียกสังสารกันนามชื่อเดี๋ยวเรียกไปเลยว่าชื่อนี่เองมีแต่ห้องตอบพี่ติกันนี่สิกามุขะเหมียวสันนิบุตรคันนากะมะลาเรตเวเอ้อโดไปเลยว่ากะไปพี่สิรมาเตชาอูเตชาได้แม่ดิทุกข์ละไปชาเด้เอาล่ะตมุริยะละเป้เด้กันละผัดเด้เชื่อมะล่ะมะล่ะนี่น้องหาริโกละนิยอระสระทุกข์ริโกลาได้ยะล่ะครับครับเพียงทุกข์นิยอระโก แม่ก็ไม่รู้ล่ะครับเนี่ยแม่เป็นไอ้กิสสะตรงนี้เลขกิสสะทุกข์ปัญชาละเลขกิสสะตัวเว้ยตมุริยะเป็นอะไรเลขกิสสะตะกิสสะเว้ยสุดาตัวจะตัวทุกข์โกไรขณะๆไล่เนี่ยดิเสร็จเลยแต่อย่างตัวปัวเมียละกิสสะละตัวดีนอกกะละตัวไล่ได้เว้ยดีนอกกะละตัวไล่ได้เว้ยตัวขณะๆปอแท้แต่ตัวไม่ใช่ล่ะเออปัวเมียยังกิสสะสุดาได้เว้ยดีมาละปอไล่ได้ดีมาละปอไล่ได้ บ่เว้ยล่ะบ่ครับถ้าปัวเมียละกิสสะสุดาตีจ้าล่ะเออตู้ปัวเมียไล่ได้แต่นอกกะขันธ์นี้ย่อတော့ก็ไม่ลาวล่ะครับขันธ์ก็ชุบล่ะชุบไปเออนี้ย่อได้ซะเลยครับถ้าเป็นการมาโหดิษฐาอุบุฑฑายรณะตกโกฮ้อไล่ได้เพียงเดชิกะเลยปลุกปี้ได้เพียงไม่อยากรู้แหละครับพอจะจ้าครับชินจ้าครับแกยินดีดีในหน้าบ่าวครับ